ကယ်၍စက်ကိုပိတ်တော့မယ်ဆိုရင်တော့ stack ကနေ power နေ shut down ဆိုရင်တော့ဒါစက်ကိုအားလုံးပိတ်လိုက်တာပေါ့နော် restart ကတော့ပိတ်ပြီးမှပြန်တက်လာတယ်အဆုံးထိပိတ်လိုက်ပြီးပြန်တက်လာတာပေါ့နော်တူကနေတူတချို့ software တွေ game တွေကကျွန်တော်တွင်းပြီးချင်းဆိုရင်အလုံးအဆင်မရသေးဘူးဆိုရင် restart လုပ်ပေးရပါမယ် restart လုပ်မယ် shut down တော့အားလုံးအပြီးပိတ်တာပေါ့နော်တကယ်လို့ကျွန်တော်တို့ဒီမှာရှိတဲ့ software တွေ game တွေကိုအလွယ်တကူဖွင့်လို့ရအောင်ဆိုရင် pin to start ဆိုရင်ကျွန်တော်တို့ဒီ start menu bar ဒီထဲကိုရောက်မှာပါ task bar ဆိုရင်တော့အောက်ကဒီ task bar မှာရောက်မှာပေါ့နော်ဒါကလည်းဒီဥစ္စာကိုအလွယ်တကူထားလို့ရပါတယ် software တွေ game တွေကိုအလွယ်တကူဒီပေါ်မှာတင်ထားလို့ရတယ်ပေါ့နော်